ခုပြန်ပြီးတော့စကြပါစို့နော်ပထမပိုင်းတော့ငါပြောခဲ့တဲ့အကြောင်းအရာကိုအချင်းချုပ်ကြည့်မယ်ဆိုရင်အနတ္တလက္ခဏာသုတ်တံမှာခန္ဓာ၅ပါးကိုဟောတယ်ဒီတော့ခန္ဓာ၅ပါးကိုဥပါဒံနဲ့တွဲပြီးတော့ဥပါဒံနဲ့ခန္ဓာလို့လည်းဒီလိုတွဲသုံးတယ်ဒီဥပါဒံနဲ့ခန္ဓာဆိုတာဥပါဒံရဲ့အာယုံဆွဲလန်းစရာဆွဲလန်းတတ်တဲ့သဘောတရားတွေရဲ့အာယုံဖြစ်နိုင်တဲ့ရုပ်တရားနာမ်တရားတွေကိုဒါဥပါဒံနဲ့ခန္ဓာလို့ဒီလိုခေါ်တယ်ဒီတော့ဒီခန္ဓာ၅ပါးသို့မဟုတ်ဥပါဒနာခန္ဓာ၅ပါးကိုတတိပဋ္ဌာန်၄ပါးနဲ့ကြည့်ရမယ်တတိပဋ္ဌာန်၄ပါးနဲ့အနုပတ္တနာလောက်ရမယ်ဒီတော့တတိပဋ္ဌာန်၄ပါးနဲ့အနုပတ္တနာလောက်တဲ့အခါမှာယုတ်ခန္ဓာကိုအနုပဒနာလို့လို့ရှိရင်ဒါကာယ ानु ပဒနာလို့ခေါ်တယ်။ဝေဒနာခန္ဓာကိုတတိတရားနဲ့စောင့်ကြည့်တယ်အနုပဒနာလို့တယ်ဆိုလို့ရှိရင်ဝေဒနာအနုပဒနာလို့ခေါ်တယ်။ Now စိတ်ဖြစ်တဲ့ဝိညာဉ်နဲ့ခန္ဓာကိုတတိနဲ့ရှုမယ်မှတ်မယ်အနုပဒနာလို့မယ်ဆိုရင်အဲ့ဒါစိတ်တ ानु ပဒနာလို့ခေါ်တယ်။သင်ညခန္ဓာနဲ့သင်္ခါရခန္ဓာကိုတတိပဋ္ဌံတရားနဲ့အနုပဒနာလုပ်မယ်ရှုမယ်ကြည့်မယ်ဆိုလို့ရှိရင်အဲ့ဒါကိုဓမ္မာနုပဒနာလို့ခေါ်တယ်နော်လွယ်လွယ်ကူကူပြောမယ်ဆိုလို့ရှိရင်တတိနဲ့တတိဆိုတဲ့ဒီစူပါဗိုင်ဆာတယောက်ကကာယဆိုတဲ့စက်ယုံရယ်ဝေဒနာဆိုတဲ့စက်ယုံရယ်စိတ်ဓာတ်ဆိုတဲ့စက်ယုံရယ်ဓမ္မဆိုတဲ့စက်ယုံရယ်အဲ့ဒီစက်ယုံ၄မျိုးအလုတ်၄မျိုးကိုတတိကနေပြီးတော့ဒါကြီးကြပ်တယ်နော်ကုတ်ကဲတယ်အုတ်ချုပ်တယ်ဆိုတဲ့သဘောပါပဲဒီတော့အဲ့ဒီအပိုင်းကပြီးသွားပြီအခုခက်စစ်အပိုင်းကိုရောက်သွားပြီဒီတော့ခက်စစ်အပိုင်းမှာခက်စစ်ရှင်းပြကျဆိုတာကြည့်ပါဠိကဥပါဒါနကိုဥပါဒါနရဲ့ရှင်းမှာနံပါတ်4တတ်ထားတာတွေ့မယ်4ဥပါဒါန4ဥပါဒါနပေါ့လေဆိုတော့4ဥပါဒါနဆိုတာကတော့ဟိုမြန်မာလိုမဆန်မြန်မာမဆန်ဘူးဆိုတော့အင်္ဂလိပ်စာစာပဲပေးတာ four clingings ကိုပြောတာဒီတော့ဥပါဒါနဆိုတာဘာလဲဆိုလို့ရှိရင်ဥပဆိုတာလုံလုံကဲကဲဆွဲမြဲစွာအာဒါနယူခြင်းလို့အဓိပ္ပာယ်ရတယ်เนาะဒီအာယုံတစ်ခုခုကိုယူယူမူမူလုံလုံကဲကဲဆွဲဆွဲမြဲမြဲမလွတ်စတန်းဆုပ်ထားတယ်၊ကင်ထားတယ်၊ဖန်းထားတယ်ဆိုလို့ရှိရင်အဲ့ဒါကိုဥပါဒံလို့ခေါ်တယ်အဘိဓမ္မာကျမ်းဒီမှာတော့အားကိုငွေငန်းညဲစွာဖန်းတို့ဆွဲလန်းတမှုအာယုံပြုဥပါဒံဟုခေါ်ဟာကိုမွေကဖန်းထားသလိုမစွတ်လွတ်နိုင်မဲနဲ့ဆွဲဆွဲလန်းလန်းအာယုံပြုတယ်ယူထားတယ်ဆိုလို့ရှိရင်အဲ့ဒါကိုဥပါဒံလို့ခေါ်တယ်ဟိုမြန်မာပြည်မှာတော့ပြောတာပေါ့ဥပါဒံကြောင့်ဥပ္ပယောက်တယ်လို့ဒီလိုပြောကြတယ်
ီတော့ဥပါဒံကြောင့်ဥပယောက်တယ်ဆိုတာကတခုခုဖြစ်တော့မယ်တခုခုဖြစ်တော့မယ်လို့အဲ့လိုစိတ်ကစွဲနေလို့ရှိရင်အဲ့ဒါကြီးကဖြစ်ကိုဖြစ်လာတယ်ပေါ့လေဆိုတော့အဲ့ဒါကိုဥပါဒံကြောင့်ဥပယောက်တယ်လို့ဒီလိုမျိုးပြောကြတယ်ဒါကဗုဒ္ဓဘာသာနီးမဟုတ်ဘူးဥပါဒံကြောင့်ဥပယောက်တယ်ဆိုတာကဒီမြန်မာတွေရဲ့အယူအဆပဲဒီဗုဒ္ဓဘာသာရဲ့အယူအဆကတော့ဥပါဒံကြောင့်ဥပယောက်တာမျိုးမဟုတ်ဘူးပဋိစ္စသမုပ္ပါဒ်မှာပြောထားတယ်ဥပါဒနာပစ္စယဘဝဥပါဒံကြောင့်ဘဝဖြစ်တယ်ဆိုမှဒါမှဗုဒ္ဓဘာသာနီးနော်ဒီတော့ပဋိစ္စသမုပ္ပါဒ်နီးရာဥပါဒံကြောင့်ဥပါဒံရှိလို့ရှိရင်ဘာဖြစ်လဲဆိုရင်ဘဝတွေဖြစ်တယ်เนาะတော့ဒါကဗုဒ္ဓဘာသာနည်းဒီတော့ဒီဥပါဒံနဲ့ပတ်သက်လာပြီဆိုရင်ဟိုမြန်မာတွေပြောကြတဲ့နည်းရယ်ဒီဗုဒ္ဓအဘိဓမ္မာပရိစ္ဆသမုပ္ပါဒ်ကပြောတဲ့နည်းရယ်အဲအဲ့လိုနှစ်နည်းကိုကွဲကွဲပြားပြားသိထားမှာဖြစ်မှာမဟုတ်ဘူးဆိုလို့ရှိရင်တချို့ကအဲ့ဒီဥပါဒံကြောင့်ဥပယောက်တယ်ဆိုတာကိုဖရာတရားတွေမှာပဲရှိတယ်လို့လို့ဘာလို့နဲ့အဲ့လိုပြောကြတာမျိုးရှိတယ်เนาะဆိုတော့ဟုတ်ပြီဒီတော့ဥပါဒံဆိုတာလွန်လွန်ကဲကဲဆွဲဆွဲမြဲမြဲမလွတ်စတဲ့ခံထားတာချုပ်ထားတာကင်ထားတာဆွဲထားတာကိုဥပါဒံလို့ခေါ်တယ်အင်္ဂလိပ်လိုကသူ့ကို clinging လို့ခေါ်တယ်ဒီတော့ဥပါဒံဟာ၄မျိုးရှိတယ်နံပါတ်1ကာမဥပါဒနာကာမဆိုတာဒီနေရာမှာလူချင်းစင်ရာတတ်မှတ်စရာတွေကိုကာမလို့ဒီလိုသုံးတယ်လူချင်းစင်ရာတတ်မှတ်စရာတွေကဘာလဲဆိုလို့ရှိရင်မျက်လုံးနဲ့မြင်ရတဲ့အဆင်နားနဲ့ကြားရတဲ့အသံနှာခေါင်းနဲ့နံလို့ရတဲ့အနက်ရှာနဲ့အရသာခံလို့ရတဲ့အရသာနောက်ခန္ဓာကိုယ်နဲ့ထိတွေ့လို့ရတဲ့အထိအတွေ့ဆိုတော့အဲ့ဒါတွေကကာမ၅မျိုးလို့ဒီလိုပြောလို့ရတယ်ဒီတော့အဆင်းအသံအနက်အရသာအထိအတွေ့ဆိုတော့အဲ့ဒါကိုကာမဂုဏ်လို့မြန်မာတွေကသုံးတယ်เนาะအခုလက်ဒီနံပါတ်1ကာမဥပါဒနာမှာကာမဆိုတာအဲ့ဒီအစင်းအတန်အနံ့အရတာအထီးအတွေ့ကိုကာမလို့ဒီလိုမျိုးပြောတယ်ဒါကြောင့်မလို့ရုပ်ရှင်တွေလုံးလုံးကဲကဲဆွဲလန်းတယ်အာ Facebook မသုံးရရင်မနေနိုင်ဘူး Game မဆော့ရရင်မနေနိုင်ဘူးအာတချင်းနားမထောင်ရရင်မနေနိုင်ဘူးเนาะဟောအရက်မတောင်းရရင်မနေနိုင်ဘူးကိုယ်မစားရရင်မနေနိုင်ဘူးเนาะအဲဘိမ်းမရှူရရင်မနေနိုင်ဘူးဟိုဒါတွေကဒီကာမထဲမှာပါတယ်ဒီတော့ဥပါဒနာဆိုတာ clean game ပေါ့လေဒီတော့ကာမဥပါဒနာဆိုတာကာမှုပါဒံလို့မြန်မာလိုသုံးတယ်သူအင်္ဂလိပ်လိုကတော့ clinging to sense of pleasures အဲ့လိုပါတာပြန်တယ်ဒီတော့အဘိဓမ္မာသဘောအရကာမဥပါဒနာဆိုတာဘာလဲဆိုလို့ရှိရင်သူကလောဘလို့ဟိုဒီလိုဟိုလိုရင်းကောက်လို့ရတယ်เนาะဒီတော့ကာမဥပါဒနာရဲ့လိုရင်းကဘာလဲဆိုရင်လောဘเนาะလောဘမှာသူကဒီအဆင်းကိုလည်းတတ်မှတ်တယ်ဆွဲလန်းတယ်အတန်အနက်အရာသာအာထီရဲ့တွေအဲ့ဒါတွေကိုဆွဲလန်းနေတတ်မဲ့တယ်ဒီတော့အဲ့ဒီနံပါတ်1ကကာမဥပါဒနာဆိုတာလောဘလို့ပြောတာနောက်နံပါတ်2ဒိဋ္ဌိဥပါဒနာဒိဋ္ဌိဥပါဒနာဆိုတာဒိဋ္ဌိဆိုတာကတော့ဒီနေရာမှာအယူမှားတွေကို
ဒိဋ္ဌိလို့ဒီလိုမျိုးပြောတယ်ဥပါရဏဆိုတာကတော့စွဲလန်းတယ်ပေါ့လေအယူမှားတွေကိုအယူအမှန်အနေနဲ့သူကစွဲလန်းတယ်နော်သူများတွေဘလောက်ပဲလမ်းမှန်ကိုပို့ဖို့အမှန်တိုင်းရှင်းပြရှင်းပြသူကမစွန့်လွတ်နိုင်ဘူးတင်းခံနေတယ်ဆိုလို့ရှိရင်အဲ့ဒါဒိဋ္ဌိဥပါရဏလို့ခေါ်တယ်အဘိဓမ္မာကျမ်းနေမှာတော့ဒီဒိဋ္ဌိဥပါရဏဆိုတာเนาะအောက်မှာလည်းပဲဒိဋ္ဌိတွေပါအောင်မယ်အောက်မှာနံပါတ်3 4ဆိုတာလည်းပဲအဲသူဒိဋ္ဌိအမျိုးအစားတွေပဲအဲ့တော့နံပါတ်3 4မှာနံပါတ်3 4ဥပါဒံမှာမပါတဲ့ဒိဋ္ဌိအမျိုးအစားတွေမှန်သမျှဒီနံပါတ်1ဒိဋ္ဌိဥပါဒံထဲမှာထည့်လို့အဲ့လိုမျိုးအဘိဓမ္မာစာပေတွေမှာအမှားထားပြုတယ်ဒီတော့နံပါတ်1ဒိဋ္ဌိဥပါဒနာဆိုတာကိုအင်္ဂလိပ်လိုကတော့ clinging to wrong views အယူအဆမှားတွေကိုစွဲလန်းနေတတ်မှတ်တယ်ဟိုဖန်ဆုပ်ထားတယ်ဆိုရင်ဒိဋ္ဌိဥပါဒနာလို့ဒီလိုမျိုးဟိုနားလည်ရမယ်နောက်တော့မှနံပါတ်3ပေါ့နံပါတ်3ကသီလဝတ္တဥပါဒနာလို့ဒီလိုလွယ်အောင်ပြောထားတယ်နော်ဒါပါဠိ grammar နည်းနဲ့ပြောလို့ရှိရင်သီလဘဒုပါဒနာတို့ဘာလို့အဲ့လိုဟိုပြောလို့ရတယ်သို့တော်လည်းပဲအဲ့လောက်ဆိုလို့ရှိရင်ခတ်သွားမှာဆိုလို့သီလဝတ္တဥပါဒနာလို့ဒီလိုလေးပဲခွဲပြီးတော့ပြောလိုက်မယ်ဒီတော့သီလဝတ္တဥပါဒနာဆိုတာသီလဆိုတာဒီအဘိဓမ္မာကျမ်းရဲ့အယူအဆကတော့နွားတွေခွေးတွေရဲ့အလေးအကျင့်ဖြင့်ကိလေသာမှစင်ကြယ်တယ်တဏ္ဍာမှလွတ်မြောက်နိုင်တယ်လို့ယူဆတာမျိုးကိုနံပါတ်3သီလဝတ္တဥပါဒနာလို့ဒီလိုမျိုးဆိုတယ်ဒီဗုဒ္ဓဘာသာမှာလည်းပဲတချို့ပုဂ္ဂိုလ်တွေပေါ့လေသီလရှိရင်ပြီးတာပဲအဲ့တော့သီလအဲ့တော့သီလရှိဖို့ပဲလို့လေသီလတစ်ခုပဲဆွဲတယ်သီလကိုတော့စောင့်တယ်သို့တော်လည်းပဲကျန်တာဘာမှမလုပ်ဘူးအဲ့တော့သီလအဲ့လိုမျိုးဆွဲလန်းတာမျိုးတွေရှိတယ်။အင်းဒါလည်းပဲဒီဥပါဒါနဲ့တော်တော်နီးစပ်တယ်နော်။ပြောထားပါတော့လေဒီမှာနွားတွေရဲ့နေပုံထိုင်ပုံတွေကိုအတုယူတယ်၊ခွေးတွေရဲ့နေပုံထိုင်ပုံတွေကိုအတုယူတယ်။ဟိုဂျပန်ကတယောက်ဆိုလို့ရှိရင်ခွေးဘဝကိုသဘောကျလို့ခွေးပုံစံမျိုးတကယ်လည်းခန္ဓာကိုယ်ဟိုနေလို့ရအောင်ဆိုပြီးတော့ဒီခွေးပုံစံအယုတ်တယုတ်မှားပြီးတော့အဲ့ဒီအယုတ်ထဲမှာဝင်ပြီးတော့နေတယ်သူကအဲ့ဒီဘဝလေးကိုตายရနေတယ်ဒီအမေရိကကဟိုဖလော်ရီဒါဘက်ကတယောက်ဆိုလို့ရှိရင်လည်းသူကကြားလို့ပုံစံမျိုးကိုသဘောကျတယ်အဲသူ့မျက်နှာကိုတခါတည်းအဝါတရစ်เนาะအနက်တရစ်ပေါ်ပြီးတော့သူ့သွားတွေကိုလည်းပဲကြားပုံစံမျိုးဖြစ်အောင်ဖန်တီးပြီးတော့မျက်လုံးတွေကိုလည်းပဲကြားမျက်လုံးလိုမျိုးဖြစ်အောင်ဖန်တီးပြီးတော့သူကအဲ့လိုကြားတကောင်လိုမျိုးဟိုအမိတွေလည်းတက်ပြီးတော့သူကနေတယ်ဆိုတော့အဲ့လိုနေခြင်းအပြင်သူကတိတ်ပျော်နေတယ်ဆိုတော့အဲ့လိုမျိုးခွေးအလူစင်စစ်ဖြစ်တဲ့အဲနွားဘဝကိုဟိုနွားလိုမျိုးဖြစ်ခြင်းပြီးတော့နွားပုံစံမျိုးဖန်တယ်အဲခွေးဘဝကိုကြိုက်ပြီးတော့ခွေးပုံစံမျိုးသူကလှုပ်တယ်ကြားဘဝကိုကြိုက်ပြီးတော့ကြားပုံစံမျိုးဖန်တယ်အခုမြန်မာနိုင်ငံမှာလည်းအဲ့လိုပေါ့နဂါနဂါနဂါအဲ့လိုနဂါမွေတွေရဲ့နေပုံထိုင်ပုံမျိုးကိုသဘောကျပြီးတော့အဲ့လိုမွေတွေလိုပဲစားတယ်မွေတွေလိုပဲရေချိုးတယ်ဆိုရင်အဲ့ဒါဒီသီလဝတ္တဥပါဒနာထဲမှာပါတယ်ဒါလည်းပဲဟိုတရားကိုကောက်မယ်ဆိုလို့ရှိရင်လိုရင်းကောက်မယ်ဆိုလို့ရှိရင်တော့ဒိဋ္ဌိစေတသိက်ပေါ့လေနံပါတ်1ဒိဋ္ဌိဥပါဒနာဆိုတာလည်းပဲဒါလည်းပဲဟိုစေတသိက်အနေနဲ့ပြောမယ်ဆိုရင်ဒိဋ္ဌိစေတသိက်ပဲ
နောက်နံပါတ်3သီလဝတ္တဥပါရဏဆိုလို့ရှိရင်လည်းပဲသူကဒိဋ္ဌိစေတသိက်ပဲဒီဟိုအင်္ဂလိပ်လိုဘာသာပြန်တဲ့မှာတော့နံပါတ်3သီလဝတ္တဥပါရဏကို clinging to rites and ceremonies သီလကို rites လို့ဘာသာပြန်တယ်နော်ဝတ္တကို ceremonies လို့ဒီလိုမျိုးဘာသာပြန်တယ်နော်ဆိုတော့အဲ့ဒါဒီသီလဝတ္တဥပါရဏပဲဒီမဟာစီဆရာတော်ကြီးကတန်ရောစဉ်10မျိုးအကြောင်းကိုရေးတဲ့အခါမှာဒီသစ္စာကိုသိဖို့လည်းမဟုတ်ဘူးเนาะသစ္စာကိုမြင်ဖို့လည်းပဲမဟုတ်ဘူးသစ္စာမမြင်မဲ့ခင်မပါလေ့ကျင့်ကာမျှဖြင့်เนาะဒီတန်ត្រာကနေပြီးတော့လွတ်မြောက်နိုင်တယ်နှွားအကျင့်ခွေးအကျင့်တွေကိုဟိုကျင့်တယ်ဆိုလို့ရှိရင်ဒါသီလဝတ္တဥပါဒနာလို့အဲ့လိုဟိုရေးထားတာမျိုးရှိတယ်နော်ဆိုတော့နောက်ပိုင်းမှာအကျေပြောရမယ်နောက်နံပါတ်4အတ္တဝါဒဥပါဒနာပြောအတ္တဝါဒဥပါဒနာဆိုတာကအခုဒီအနတ္တလက္ခဏာသုတ်တံမှာပြောနေတဲ့အတ္တမျိုးတွေပေါ့အဲကိုယ်ခန္ဓာကိုယ်ထဲမှာဟိုစီမံနေတဲ့အတ္တကောင်လေးရှိတယ်နော်ဒီအတ္တကောင်လေးကမြင်အောင်ကြားအောင်စကားပြောတတ်အောင်လှုပ်ပေးနေတာเนาะအတ္တကောင်လေးကပဲစိတ်ဆိုးဆိုရင်ဒီခန္ဓာကိုယ်ကြီးကစိတ်ဆိုးတယ်စိတ်ကစိတ်ဆိုးတယ်အတ္တကောင်ကပျော်ဆိုရင်ဒီခန္ဓာကိုယ်ဒီစိတ်ကပျော်တယ်ဒါကြောင့်မလို့ဒီခန္ဓာကိုယ်မှာအတ္တဆိုတာရှိတယ်ဆိုတော့အဲ့လိုမျိုးယူဆတာမျိုးကိုအတ္တဝါဒဥပါဒနာလို့ခေါ်တယ်သူကိုဘာသာပြန်တဲ့အခါကျတော့ clinging to a doctrine of a self ဆိုတော့ဒီအတ္တဝါဒအယူအဆတွေကိုဟိုဆွဲလန်းတာတတ်မှတ်တာမျိုးဟာအတ္တဝါဒဥပါဒံလို့ဒီလိုမျိုးသုံးတယ်ပြီးတော့ငါးစီဆရာတော်ကြီးဝိသုဒ္ဓိမက်မြန်မာပြန်စတုတ္ထဒွဲစာမျက်နှာ461 462မှာရေးထားတဲ့နောက်မှတ်ချက်ကိုဒီဥပါဒံနဲ့တွဲပြီးတော့သိလို့ရှိရင်ပိုကောင်းတယ်။ဟိုဖတ်ပြမယ်။သီလဗတ္တပရမသာမဂ္ဂင်၈ပါးအကျင့်နှင့်မဆိုင်သောနွားပွေးစသည်တို့၏အလေးအကျင့်အဲ့ဒီမှာနွားခွေးစသည်လို့ပြောတယ်စသည်ဆိုတာမဆုံးသေးဘူးပေါ့လေတချို့တွေကကြားလိုမျိုးနေကျင်တယ်အဲတချို့တွေကတော့မြောက်လိုမျိုးနေတယ်အဲတချို့တွေကတော့ဝက်ဝံလိုမျိုးနေတယ်အဲအဲ့အရာမျိုးအဲ့ဒီလိုမျိုးအလိအကျင့်တွေကိုသီလဗတ္တပရမသာဒါမှမဟုတ်သီလဝတ္တဥပါဒနာလို့ခေါ်နောက်ကောင်းကင်ဘုံကဖရာသခင်ကိုကူးကွယ်သောအလိအကျင့်ဒီကောင်းကင်ဘုံကဖရာသခင်ကအသက်အမြဲတမ်းရှင်နေတယ်ဘယ်တော့မှမတည်ဘူးအမြဲတမ်းအသက်ရှင်နေသောဖရာဟင်ဒီလိုမျိုးဟိုဘယ်သူမှလည်းမြင်ဘူးတာမဟုတ်เนาะဆိုတော့အဲ့ဒီဘယ်သူမှလည်းမမြင်ဘူးတဲ့ကောင်းကင်ဘုံမှာဖရာသခင်ရှိတယ်ဒီဖရာသခင်ကိုကူးကွယ်တဲ့ဥစ္စာကိုဒီမှာသီလဝတ္တဥပါဒနာလို့မာစီဆရာတို့ကြီးကရေးတယ်ဒီတော့ပြန်ဖတ်လိုက်မယ်ကောင်းကင်ဘုံကဖရာသခင်ကိုကူးကွယ်သောအလိအကျင့်စသောတစုံတစ်ခုသောအလိအကျင့်မျှဖြင့်တန်ត្រာဆင်းရဲမှလွတ်မြောက်သည်ဟုယုံကြည်သောအယူအဆဆိုတော့ဒီအရေးသားကဒိတ်နာမည်မကြီးလို့ပါလေလူတွေသာအတိများတယ်ဆိုလို့ရှိရင်ဒါဒီဆရာတော်ကြီးကတခြားဘာသာတွေကိုပုတ်ခတ်တယ်ဇော်ကားတယ်လို့အဲ့လိုပြောခြင်းပြောကြလိမ့်မယ်เนาะသို့တော်လည်းပဲဆရာတော်ကြီးကတော့ဘယ်ပုဂ္ဂိုလ်မှပုတ်ခတ်ခြင်းတာမဟုတ်ဘူးဒါအမှန်တိုင်းရေးပြတာဒီတော့ဟိုသီလဝတ္တဆိုတာကဘာတွေလဲဆိုရင်
မဂ်ဂင်၈ပါးအကျင့်လည်းပဲမပါဘူးနော်မဂ်ဂင်၈ပါးအကျင့်မပါဘဲနဲ့နွားတွေခွေးတွေရဲ့အလေးအကျင့်ကိုကျင့်တယ်ကောင်းကင်ဘုံကဖရာသခင်ကိုကူးဝဲတဲ့အလေးအကျင့်တွေကိုကျင့်တယ်အဲဒီလိုနွားခွေးတို့ရဲ့အလေးအကျင့်အဲဖရာကောင်းကင်ဘုံကဖရာသခင်ကိုကူးဝဲတဲ့အလေးအကျင့်တွေနဲ့နော်တန်တရာကနေပြီးတော့လွတ်မြောက်နိုင်တယ်နော်အဲ့လိုမျိုးယူဆတယ်ဆိုရင်အဲ့ဒါသီလဝဒဥပါဒနာလို့ခေါ်တယ်ဒီတော့ကဗုဒ္ဓဘာသာမှာတပါးသောဘာသာတို့၌လွတ်မြောက်ရေးအယူဟုသမျှသည်ဤသီလဝဒပရမာဒ၌အတွင်းဝင်လေ၏အဲဒါရှင်းပြနေရင်လည်းဖတ်ရတာဆိုတော့ဟိုနည်းနည်းဖောက်တယ်လို့ဖြစ်နေတယ်ဒီတော့ပြန်ဖတ်လိုက်မယ်သီလဝဒဥပါဒနာဆိုတာဘာလဲနော်မဂ်ဂင်ရှိပါအခြင်းနှင့်မဆိုင်သောနွားခွေးစသည်တို့၏အလေးအကျင့်ကောင်းကင်ဘုံကဖရာသခင်ကိုကူးကွယ်သောအလေးအကျင့်စသောတစုံတစ်ခုသောအလေးအကျင့်များဖြင့်တန်တရာဆင်းရဲမှလွတ်မြောက်သည်ဟုယုံကြည်သောအယူဆဗုဒ္ဓဘာသာမှတပါးသောဘာသာတို့၌လွတ်မြောက်ရေးအယူဟူသမျှသည်ဤသီလဗဒပရမာဒ၌အတွင်ဝင်လေ၏ဟိုဒီနေ့ကမှာအာဘေဘာသာမှာတော့ဘယ်လိုမျိုးဥပုသ္တိစောင့်နေ။အဲဘေဘာသာမှာတော့ဘယ်လိုမျိုးအကျင့်တွေကိုကျင့်နေ။ပြီးတော့ဟိုဘယ်လိုအကျင့်မျိုးပဲကျင့်ကျင့်။နော်ဘယ်လိုဥပုသ္တိမျိုးပဲစောင့်စောင့်။အဲ့ဒီသူတို့ကျင့်တဲ့အကျင့်သူတို့စောင့်တဲ့ဥပုသ္တိဘယ်မှာအခြေခံရမလဲဆိုလို့ရှိရင်မက်ကင်ရှစ်ပါအကျင့်ပေါ်မှာအခြေခံရမယ်။နော်သီလသမာဓိပညာပေါ်မှာအခြေခံရမယ်။သီလသမာဓိပညာကိုအခြေမခံဘဲနဲ့ဒီလိုမျိုးကျင့်နေဆိုလို့ရှိရင်အဲ့ဒါကိုသီလဝတ္တလို့ခေါ်တယ်။ဒီတော့သီလသမာဓိပညာကိုအခြေမခံဘဲနဲ့ဘလောက်ပဲကျင့်ကျင့်ငါတို့ကျင့်နေတာငါတို့ freedom ရဖို့ပဲဒီလိုမျိုးသွားတယ်ဆိုလို့ရှိရင်အဲ့ဒါကိုဥပါဒံလို့ခေါ်တယ်။ဒီတော့အဲ့ဒီသုံးလုံးကိုပေါင်းပြီးတော့သီလဥပတာဥပါဒနာလို့ဒီလိုမျိုးသုံးလိုက်တယ်အဲ့တော့သီလဝတ္တဥပါဒနာဆိုတာဒီနေ့ခေတ်မှာဒီဗုဒ္ဓဘာသာကလွဲလို့ရှိရင်တခြားတခြားသောဘာသာကြီးတွေမှာလုံနေကြတဲ့အလိအကျင့်တွေနော်ကျင့်ပုံကျင့်နည်းတွေဒီနံပါတ်3ဥပါဒံထဲမှာအကုန်ပါသွားတယ်နော်ဒါတော်တော်လေးကိုသတိထားမယ်ဒီတော့ကဟုတ်ပါပြီ။ဒီတော့တရားကိုအနေနဲ့ပြောမယ်ဆိုရင်ဒီဥပါဒံ၄မျိုးထဲမှာနံပါတ်1ကာမဥပါဒနာဆိုတာကလောဘပဲ။နောက်နံပါတ်2နံပါတ်3နံပါတ်4သူကဟိုဒိဋ္ဌိအမျိုးအစားတွေကိုပြောတာ။တစ်မျိုးပြီးတစ်မျိုးပေါ့လေ။ဆိုတော့အဲ့ဒီဒိဋ္ဌိအမျိုးအစား၃မျိုးဒါပေမဲ့တရားကိုအနည်းနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒိဋ္ဌိစေတသိက်ပဲဒါကြောင့်လို့ဥပါဒံဆိုတာ၄မျိုးရှိပေမဲ့လည်းစေတသိက်အနည်းနဲ့ပြောမယ်ဆိုရင်၂မျိုးပဲရှိတယ်လောဘစေတသိက်နဲ့ဒိဋ္ဌိစေတသိက်နဲ့၂မျိုးပဲရှိတယ်လို့ဆိုလိုတယ်ဒီတော့ကအဲ့ဒီလောဘနဲ့ဒိဋ္ဌိကရုပ်အပေါ်မှာလည်းပဲသူကချုပ်ကန်ထားတယ်ဝေဒနာအပေါ်မှာလည်းပဲချုပ်ကန်ထားတယ်ဝိညာဉ်အပေါ်မှာလည်းပဲချုပ်ကန်ထားတယ်တင်ညာသင်္ခါရခန္ဓာအပေါ်မှာလည်းပဲချုပ်ကန်ထားတယ်လို့ဆိုလိုတယ်ဒီတော့အဲ့ဒီလောဘနဲ့ဒိဋ္ဌိကိုမြင်ဖို့ကတော့ဒီတတိပဌံ၄ပါးနဲ့ရှုမှကြည့်မှမြင်တယ်လို့ဒီလိုမျိုးနားလည်ဖို့ပါပဲเนาะသဘောပေါက်ဖို့ပါပဲဆိုတော့ဒီဟာလေးကဒီနည်းအတွက်အခြေခံပေါ့လေဒီတော့ကဟုတ်ပြီအခုအရင်တစ်ပတ်ကမဆုံးသေးတဲ့သင်္ကန်းစာလေးကိုပြန်သွားလိုက်မယ်
ယင်တစ်ပါးကဝေဒနာဝေဒနာနဲ့ပတ်သက်ပြီးတော့အနတ္တလက္ခဏာသုတ်တံမှာပြောတာကိုဟိုပြန်ပြီးတော့ပါဠိကိုပြန်ရွတ်ပြမယ်နော်ယာကာစီဝေဒနာအတီတာနာဂတပစ္စုပ္ပန္နာဣဇ္ဇတံဝါဘဟိတာဝါဩလာရိကာဝါဒုက္ခမာဝါဟီနာဝါပဏိတာဝါယာဒူရေတန္တိကေဝါသဗ္ဗာဝေဒနာနေတံမမနေသောဟမတမိနမေသောအတ္တာတိဧဝမေတံယထာဘူတံတမ္မပညာယဒဋ္ဌပံအရာကိုမြန်မာနေတရာနီးနဲ့တလုံးစီတလုံးစီဘာသာပြန်ပြမယ်အတီတာနာဂတပစ္စုပ္ပန္နာအတိတ်အနာဂတ်ပစ္စုပ္ပန်ဖြစ်သောယာကာစီဝေဒနာအမမရှိအလုံးစုံသောဝေဒနာသည်အတ္ထိရှိဣဇ္ဇတံဝါကိုတွင်ဝေဒနာဖြစ်စေဗဟိတာဝါကိုဘဝေဒနာဖြစ်စေဩလာရိကာဝါဝေဒနာကြံဖြစ်စေဒုက္ခမာဝါဝေဒနာနုဖြစ်စေဟီနာဝါဝေဒနာညံ့ဖြစ်စေပဏိတာဝါဝေဒနာကောင်းဖြစ်စေဒူရေဝါအဝေးကဝေဒနာဖြစ်စေတန်တိကေဝါအနီးကဝေဒနာဖြစ်စေယာအကျဉ်ဝေဒနာသည်အတ္ထိရှိပဘာတာဝေဒနာထိုအလုံးစုံသောဝေဒနာကိုနေတံမမဤအရာသည်ငါဥစ္စာမဟုတ်နဤသောအဟံအတ္တမိဤအရာသည်ငါမဟုတ်နမိသောအတ္တာတိဤအရာသည်ငါအတ္တမဟုတ်ဟူ၍ဧဝံဤသို့ဧတံမမြဲစင်ရဲဖောက်လဲဖောက်ပြန်တတ်သောဤသောကိုယထာဘူတံဟုတ်တိုင်းမှန်စွာသမ္မပညာယမှန်စွာတိသောဝိပဿနာပညာမဲ့ပညာဖြင့်ဒဋ္ဌပံရှုမြင်အပ်၏ဝါရှုမြင်နိုင်အောင်အားထုတ်ရမည်ပြီးတော့မြန်မာလိုရိုးရိုးဘာသာပြန်ကတော့အခုဒီ screen share မှာပေးထားတဲ့အတိုင်းပါပဲယဟန်တို့ယခုပြဆိုခဲ့သည့်အတိုင်းငါဟာပဲငါပဲငါအတ္တပဲဟုရှုမြင်ထင်မှတ်ရန်မသင့်သောကြောင့်အတိတ်အနာဂတ်ပစ္စုပ္ပန်ကိုတွင်ကိုဘအကျံအနုအယုတ်အညံ့အကောင်းအမြတ်အဝေးအနီးဝေဒနာမှန်သမျှကိုငါဟာမဟုတ်ငါမဟုတ်ငါအတ္တမဟုတ်ဟုကိုဘဉာဏ်ဖြင့်အမှန်အတိုင်းသိအောင်ကြိုးစားရမည်ပြီးတော့ဝေဒနာကိုဟိုသိအောင်လုပ်ရမယ်နော်ဝေဒနာကိုသိအောင်လုပ်တဲ့အခါမှာဝေဒနာနုပဒနာကိုအသုံးပြုပြီးတော့အသုံးချပြီးတော့ရှုွက်17မျိုးနဲ့ရှုရမယ်မှတ်ရမယ်သိအောင်လုပ်ရမယ်ပြီးတော့ဝေဒနာဟာဒုက္ခဝေဒနာလို့ဟိုခံစားလို့ကောင်းတဲ့ဝေဒနာလို့တစ်မျိုးရှိတယ်အဲ့ဒီဒုက္ခဝေဒနာမှာလည်းပဲဒီလက္ခဏာရတာပြစ္ဆုတံပဒဋ္ဌံလို့လေးမျိုးအဲ့ဒီလေးမျိုးကိုသိလာမယ်။နောက်ဒုက္ခဝေဒနာကိုဒီဝေဒနာနုပဒနာနီးနဲ့ကြည့်တဲ့အခါမှာလည်းပဲလက္ခဏာရတပိစုတံပဒဋ္ဌံလို့လေးမျိုးတွေ့လာမယ်။နောက်တကသောမနတဝမ်းမြောက်တယ်ဝမ်းသာတယ်ဆိုတဲ့ဝေဒနာအဲ့ဒီဝမ်းမြောက်တယ်ဝမ်းသာတယ်ကြည်နူးတယ်ဆိုတဲ့ဝေဒနာကိုမှတ်တဲ့အခါမှာလည်းပဲမှတ်တာများလာလို့ရှိရင်နော်လက္ခဏာရတပိစုတံပဒဋ္ဌံဒါတွေကိုတွေ့လာမယ်။နောက်ဒေါမနတဝေဒနာဒေါမနတဆိုတာစိတ်ဆိုးတာ
နော်စိတ်မတက်မတာဖြစ်တာအဲ့ဒီစိတ်ဆိုးတယ်စိတ်တူတယ်စိတ်မကြည်မလင်ဖြစ်တယ်ဆိုတော့ဒေါမနတဝေဒနာကိုမှတ်တဲ့အခါမှာလည်းပဲနော်မှတ်ပါများလို့ရှိရင်ဒီဒေါမနတရဲ့လက္ခဏာရတပိစုထံဗဒထံကိုသိလာမယ်ဒီလိုမျိုးဆိုလိုတယ်နောက်ဥပေက္ခာစောတုန်းကပြောခဲ့တဲ့ဒုက္ခတို့ဒုက္ခတို့ဒေါမနတတို့ဒေါမနတတို့ဒါတွေကတစ်ခုနဲ့တစ်ခုအပူနဲ့အေးလိုပဲတော်တော်ကြီးကိုကွာတယ်နော်ဒီတော့ပူတယ်ဆိုလို့ရှိရင်လည်းပူတယ်အေးတယ်ဆိုလို့ရှိရင်လည်းအေးတယ်ဆိုတာသိတယ်ဒါပေမဲ့မပူမအေးဆိုရင်လူတွေကသိမ့်မသိဘူးသူနည်းတူစွာပဲဒီမှာလည်းပဲလူတွေကဒုက္ခဖြစ်တယ်ဆိုရင်လည်းဒုက္ခဖြစ်မှသိသိတာတယ်ဒုက္ခဖြစ်တယ်ဆိုလို့ရှိရင်လည်းဒုက္ခတွေခံစားနေရတယ်မခံနိုင်တော့ပါဘူးအဲ့လိုမျိုးသိတာတယ်ဒေါမနတဝမ်းတာတယ်ဆိုလို့ရှိရင်လည်းသိတာတယ်ဒေါမနတဒေါသတွေထွက်တယ်နော်အဲ့လိုဆိုလို့ရှိရင်လည်းသိတာတယ်ဒီဥပေက္ခဝေဒနာကြတော့သူကမဆိုးပါဘူးဆိုတဲ့ဥစားမျိုးเนาะမဆိုးပါဘူးဆိုတာဆိုးတယ်ဆိုလို့ရှိရင်ဒေါမနတာဖြစ်ရင်လည်းဖြစ်မယ်ဒုက္ခဖြစ်ရင်လည်းဖြစ်မယ်အခုဒီမှာအလဲအလက်ပေါ့အလဲအလက်ဆိုတော့အဲ့ဒီအလဲအလက်ကိုလည်းပဲမှတ်နိုင်အောင်စူးစမ်းရမယ်ဆိုတော့ဒီအလဲအလက်ဥပေက္ခဝေဒနာကိုမှတ်လိုက်တဲ့အတွက်ကြောင့်မလို့เนาะလက္ခဏာကိုသိလာမယ်ရတ္တကိုသိလာမယ်ပိစုတ်ထံကိုသိလာမယ်ဗရထံကိုသိလာမယ်လို့ဒီလိုမျိုးပြောတယ်เนาะဆိုတော့ဟိုတနည်းငယ်တစ်ပတ်ကျော်လောက်ကဒီဝေဒနာခန္ဓာအကြောင်းကိုပြောရင်းနဲ့ဒီဝေဒနာ၃မျိုးသုံးဖို့ဝေဒနာ၅မျိုးအကြောင်းကိုဟိုနည်းနည်းအကျယ်ချက်ပလိုက်တယ်ပေါ့လေအကျယ်ချက်ပလိုက်တဲ့အခါမှာဝေဒနာ၃မျိုးရှိလို့ရှိရင်လည်းဒီဝေဒနာ၃မျိုးမှာလက္ခဏာရတာပိစုတ်တံဗราထံကိုသိရမယ်ဝေဒနာ၅မျိုးလို့ပြောလို့ရှိရင်လည်းဒီဝေဒနာ၅မျိုးရဲ့လက္ခဏာရတာပိစုတ်တံဗราထံကိုသိရမယ်လို့ဒီလိုမျိုးဟိုအကျယ်ချက်ပလိုက်တာပေါ့လေနော်ဆိုတော့အခုဒီဝေဒနာနဲ့ပတ်သက်ပြီးတော့လက္ခဏာရတာပိစုတ်တံဗราထံအပိုင်းကတော့ပြီးသွားပြီနော်ဆိုတော့အခုကျန်းရင်းကိုသွားမယ်ကျန်းရင်းဆိုတာကဘာလဲဆိုလို့ရှိရင်ဒီအနတ္တလက္ခဏာသုတ်တံမှာပြောထားတဲ့ရှုွက်12မျိုးကကျန်းရင်းပဲရှုွက်17မျိုးထဲမှာအခုဝေဒနာအကြောင်းကိုပြောတယ်ဆိုတော့ဝေဒနာမာသတိပ္ပံသုတ်တံမှာတော့ကောင်းဆိုးလက်ပါဝေဒနာမှန်စွာသိရမည်ကောင်းတဲ့ဝေဒနာမကောင်းတဲ့ဝေဒနာအလယ်လက်ဝေဒနာအဲ့ဒါတွေကိုသိရမယ်အဲ့ဒါတွေကိုမှတ်နိုင်အောင်စူးစမ်းရမယ်အဲ့တော့အဲ့လိုကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်အလယ်လက်ဝေဒနာပဲဖြစ်ဖြစ်မှတ်လိုက်တဲ့အခါမှာဒီဝေဒနာတွေဟာပေါ်လာတယ်ပြီးလို့ရှိရင်ပျောက်သွားတယ်เนาะကောင်းပါပဲဝေဒနာပေါ်ပေါ်เนาะခန္ဓာကိုယ်မှာပဲဝေဒနာပေါ်ပေါ်ဒီဝေဒနာပေါ်လာတဲ့အခါမှာဒီဝေဒနာကိုမှတ်လိုက်တဲ့အတွက်ကြောင့်လို့ဒီဝေဒနာဟာမှတ်လိုက်တယ်ဒီဝေဒနာဝင်လာတယ်ရောက်လာတယ်ပြီးလို့ရှိရင်ကိုယ်ကဒီဝေဒနာကိုသိလိုက်တယ်သိလိုက်တဲ့အတွက်ကြောင့်လို့ဒီဝေဒနာပျောက်သွားတာမျိုးကိုတွေ့ရလိမ့်မယ်ဆိုတော့ဒါကိုမဟာတိပ္ပံသုတ်ကညွှန်ကြားတာကတော့ကောင်းဆိုးလက်ပါဝေဒနာမှန်စွာသိရမည်ပြီးတော့ဝေဒနာဆိုတဲ့သဘောကဘာနဲ့တူလဲဆိုရင်ဒီပင်လယ်ထဲသမုဒ္ဒရာထဲမှာမြင်ရတဲ့ဟိုလှိုင်းလုံးကြီးတွေလိုပဲဟိုကလှိုင်းကြီးကတလုံးပြီးတလုံးအဆက်မပြတ်ဒီကမ်းပေါ်ကိုဟိုတက်လာလူတွေမှာလည်းပဲအဲ့လိုကောင်းတဲ့ဝေဒနာဆိုလို့ရှိရင်လည်းပဲအဲ့လိုဟိုလှိုင်းတိုက်သလိုတိုက်တယ်ဆိုးတဲ့ဝေဒနာဆိုလို့ရှိရင်လည်းပဲလှိုင်းတိုက်သလိုပဲတိုက်တယ်ဒီကောင်းတာတွေဆိုးတာတွေကသိတာတာပါလေ
ဒီမသိတာကတော့ဒီဥပေက္ခဝေဒနာလို့ခေါ်တဲ့အဲ neutral feeling ပေါ့နော်အဲ့ဒါကသိဟိုမမှန်နိုင်ကြဘူးနောက်ပြီးတော့လည်းပဲဒီမြန်မာပြည်မှာဥပေက္ခဥပေက္ခဆိုလို့ရှိရင် neglect လုပ်လိုက်တာမျိုးကိုဂရုမစိုက်ဘူးလျှို့လျူရှုလိုက်တာမျိုးကိုဥပေက္ခလို့အဲ့လိုမျိုးပြောကြတာရှိတယ်နော်အဲ့ဒီအတိတ်ပဲမဟုတ်ဘူးဥပေက္ခဆိုတဲ့သဘောကဒီဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ဘူးကောင်းတာလည်းမဟုတ်ဘူးမကောင်းတာလည်းမဟုတ်ဘူးမဆိုးပါဘူးဆိုတဲ့ဥစ္စာမျိုးကို neutral ပေါ့လေအဲ့ဒါမျိုးကိုဥပေက္ခလို့ပြောနောက်ဒီဥပေက္ခဆိုတဲ့စကားလုံးကဗျာမစိုး၄မျိုးထဲမှာလည်းပဲဥပေက္ခဗျာမစိုးတရားဆိုတာပါတယ်အဲ့ဒီဥပေက္ခဗျာမစိုးတရားကလည်းပဲဟိုသူကမေတ္တာလည်းမဟုတ်တော့ဘူးကရုဏာလည်းမဟုတ်တော့ဘူးမုဒိတာလည်းမဟုတ်တော့ဘူးเนาะအဲ့ဒီကနေပြီးတော့အဲ့ဒီသဘောတရားတွေကိုမြတ်မြတ်တရကျင့်သုံးလာတဲ့သဘောကိုဥပေက္ခဗျာမစိုးလို့အဲ့လိုပြောနောက်ပါရမီ10ပါးထဲမှာလည်းပဲဥပေက္ခပါရမီဆိုတာပါတယ်ပြီးတော့အဲ့ဒီဥပေက္ခပါရမီကလည်းပဲဒီတိုင်းပဲဒီဖျားလောင်းကဥပေက္ခပါရမီကျင့်တဲ့အခါမှာเนาะဒီဖျားလောင်းကရွာတရွာကိုသွားတယ်အဲ့ဒီရွာတရွာမှာသူ့ကိုရွာသူရွာသားတွေကဖျားတဆူလို့ဟိုကြိုးဆိုကြတယ်အယူသည်ပေးကြတယ်အဲဂိယူဆိုက်ကြတယ်ပြသူကလည်းအဲ့ဒီမှာ9ရက်ပဲ9ရက်ပဲနေတယ်အဲ့ဒါပြီးလို့ရှိရင်သူအဲ့ဒီရွာထွက်သွားတယ်ဘယ်လောက်ပဲတားတာ9ရက်တည်းပို့ပြီးတော့မနေဘူးနောက်ရွာတရွာကိုရောက်တယ်နောက်ရွာတရွာကိုရောက်လို့ရှိရင်လည်းပဲအဲ့ဒီရွာကတော့တခြားရွာနဲ့ဗျောင်းပြန်ပေါ့လေအဲ့ဒီရွာကလူတွေကသူ့ကိုတခါတည်းစော်ကားကြတယ်မကောင်းပြောကြတယ်ကဲ့ရဲ့ကြတယ်ဆဲကြတယ်ဒီတော့ကအဲ့ဒီသူ့ကိုအဲ့လိုမျိုးဒုက္ခအမျိုးမျိုးပေးတဲ့ရွာမှာလည်းပဲသူက9ရက်ပြည့်အောင်နေတယ်ဒီရွာငါ့ကိုဆဲတယ်ကွာငါသွားတော့မယ်မနေတော့ဘူးဆိုတာမျိုးသူမလုပ်เนาะသူ့ကိုဆဲတဲ့ရွာမှာလည်းပဲ9ရက်ပြည့်အောင်သူနေတယ်ဒီတော့ဖျားလောင်းအတွက်ကသူ့ကိုချီးမွမ်းတဲ့ရွာမှာလည်းပဲ9ရက်နေတယ်သူ့ကိုဆဲတဲ့ရွာကဲ့ရဲ့တဲ့ရွာမှာလည်းပဲသူ9ရက်နေတယ်သူ့အတွက်ကဒီဆဲတာရောချီးမွမ်းတာရောအတူတူပဲအဲ့ဒီလိုမျိုးဖြစ်အောင်เนาะဆဲတာကိုလည်းပဲဆဲတာနဲ့ချီးမွမ်းတာကိုအတူတူဖြစ်အောင်သဘောထားနိုင်တာမျိုးကိုဥပေက္ခပါရမီလို့အဲ့ဒီလိုမျိုးသုံးတယ်နောက်ဘုရားဂုဏ်တော်ထဲမှာဆိုလို့ရှိရင်လည်းပဲမြတ်စွာဘုရားကဟိုကောင်းဆိုးနှစ်တန်လောကရန်ကိုတုံ့လှုပ်ခြင်းမရှိဘဲနဲ့ခန္ဓာရရှိတယ်လို့အဲ့လိုဂုဏ်တော်တစ်ခုရှိတယ်အဲ့ဒါကိုဟိုတာဓိဂုဏ်လို့ခေါ်တယ်တောင်းပူကြီးချာတာဓာရီလုံးကြီးတဲ့ဓိပေါ့တာဓိဂုဏ်လို့ခေါ်တယ်လူတွေဟာဟိုကောင်းတဲ့လောကဓာတ်နဲ့တွေ့ရပြီဆိုလို့ရှိရင်လည်းငါกว่าဆိုပြီးတော့ဖြစ်တယ်မကောင်းတဲ့လောကဓာတ်နဲ့တွေ့ပြီဆိုလို့ရှိရင်လည်းငါမှဖြစ်မှဖြစ်ရလေချင်းငါကဘာရွေးပြီးတော့ဖြစ်တာပဲဆိုပြီးတော့အဲ့လိုစိတ်ဓာတ်ကျကြတယ်ဆိုတော့အဲ့ဒါကလူတွေမှာကောင်းတာတွေ့တဲ့အတွက်ကြောင့်မလို့လည်းပဲစိတ်တုန်လှုပ်သွားတယ် shaky ဖြစ်သွားတယ်ပေါ့။ now မကောင်းတာတွေတွေ့လို့ရှိရင်လည်းပဲ one night ballet တွေဖြစ်တယ်စိတ်ဓာတ်ကျတယ်ဒါမျိုးတွေဖြစ်တယ်ဆိုတော့လည်းအဲ့ဒါကတုန်လှုပ်သွားတာပဲ shaky ဖြစ်တာပဲဒီမြတ်စွာဘုရားကတော့အဲ့လိုမျိုးမဟုတ်ဘူးတဲ့။နော်ကောင်းတာနဲ့ပဲတွေ့တွေ့မကောင်းတာနဲ့ပဲတွေ့တွေ့လုံးဝမတုံ့လှုပ်ဘူးဆိုတော့ shaky မဖြစ်ဘူးပေါ့လေဆိုတော့အဲ့ဒါကိုတာဓိဂုံလို့ပြောတာဆိုတော့အဲ့ဒီတာဓိဂုံလို့ရှိဖို့အတွက်ကဥပေက္ခဥပေက္ခဆိုတဲ့အတုံးနှုံးနဲ့တော်တော်များများနီးစပ်တယ်
neutral ဖြစ်အောင်လုပ်ရမယ်ပေါ့လေနော်ဆိုတော့အဲ့ဒီအပိုင်းနေနဲ့ပတ်သက်ပြီးတော့လည်းပဲဒီဥပေက္ခာနဲ့ပတ်သက်ပြီးတော့လည်းပဲတော်တော်များများပြောပြီးသွားပြီပေါ့ဒီတော့အခုရိတ်သားတွေမှာတချို့ယောဂီတွေကမ္မထမ်းပြဆရာတွေများသောအားဖြင့်ပြောကြတယ်အာတရားထုတ်တာကြာလို့ရှိရင်ဝေဒနာကျော်သွားပြီဝေဒနာကျော်သွားပြီလူမာဒီဝေဒနာတွေရှိတယ်ဒုက္ခလို့ရှိတယ်ဒုက္ခလို့ရှိတယ်ဒေါမနတာလို့ရှိတယ်ဒေါမနတာလို့ရှိတယ်ဥပေက္ခာလို့ရှိတယ်ဒုက္ခကိုကြော်ရင်ကြော်မယ်ဒုက္ခကိုကြော်ရင်ကြော်မယ်ဝေဒနာဥပေက္ခာတော့မကြော်နိုင်ဘူးเนาะတက်ရှိထင်ရရှိနေသေးသူတွေကတော့ဝေဒနာကတော့တစ်ခုခုရှိတယ်เนาะဒီမြတ်စွာဘုရားမှာတုံ့လုံမှုမရှိဘူးဆိုရင်တော့မှသူ့မှာဥပေက္ခာဝေဒနာတော့ရှိတယ်เนาะဆိုတော့ဒါကြောင့်မလို့ဝေဒနာကြော်သွားပြီလို့သိအပြောမစောနဲ့เนาะဆိုတော့အားရဒါဥပေက္ခာဝေဒနာနဲ့ပတ်သက်ပြီးတော့သတိရလို့ပြောတာပေါ့ဒီတော့ဟုတ်ပြီလူတွေမှာကောင်းတဲ့ဝေဒနာတုံးကတော့ဖြင့်သာသာရရန်ခံစားတယ်တချို့အမှတ်တရကောင်းတဲ့ယောဂီတွေဆိုလို့ရှိရင်တော့ဖြင့်စားလို့ကောင်းတယ်ဆိုရင်လည်းကောင်းတယ်ကောင်းတယ်လို့မှတ်လိုက်တယ်ပေါ့ကြည့်လို့ကောင်းတယ်ဆိုလို့ရှိရင်လည်းကြည့်လို့ကောင်းတယ်မှတ်လိုက်တယ်ပေါ့တော့မှတ်နိုင်တယ်နောက်နာကျင်ခံခဲ့ညောင်းဘူးရာရန်ဒီလိုဝေဒနာဆိုးတွေပေါ်လာလို့ရှိရင်လည်းမခံမရနိုင်ဖြစ်လာတယ်အမှတ်တရကောင်းတဲ့ယောဂီတွေဆိုလို့ရှိရင်တော့ဖြင့်နာလာတယ်ဆိုရင်နာတယ်လို့မှတ်တယ်ကျင်လာတယ်ဆိုလို့ရှိရင်လည်းကျင်တယ်လို့မှတ်တယ်ညောင်းလာတယ်ဆိုလို့ရှိရင်လည်းညောင်းတယ်လို့မှတ်တယ်ပူလာတယ်ဆိုလို့ရှိရင်လည်းပူတယ်လို့မှတ်တယ်ဟောရတယ်ဆိုလို့ရှိရင်လည်းရတယ်ရတယ်လို့မှတ်တယ်ဒီလိုမျိုးဟိုမှတ်နိုင်အောင်ကြိုးစားတယ်ဒါဒုက္ခကိုလည်းမှတ်တယ်ဒုက္ခကိုလည်းမှတ်တယ်လို့ဒီလိုပြောတာပဲအဲတချို့မမှတ်နိုင်ဘူးဆိုလို့ရှိရင်တော့နာလိုက်တာဆိုးလိုက်တာလို့ညီးတာပေါ့လေပြီးတော့လူဆိုတာကကောင်းတာတွေ့တော့မှာတော့ငြိမ်ပြီးတော့နေတယ်မကောင်းတာလဲတွေ့ရောအော်တာပဲဆိုတော့ဒီသတိပဋ္ဌာန်ရှုနည်းအရာကတော့ကောင်းတာကိုလည်းမှတ်နိုင်ရမယ်တကယ်လို့နာနာကျင်ကျင်ဖြစ်လာပြီဆိုလို့ရှိရင်လည်းအဲ့ဒီနာနာကျင်ကျင်ဖြစ်တဲ့ဝေဒနာကိုနော်သတိနဲ့သိမ့်စီပြီးတော့ထိမ့်သိမ့်ပြီးတော့မှတ်နိုင်အောင်ကြိုးစားရမယ် Now အလယ်အလတ်ဥပေက္ခာဝေဒနာဆိုရင်အဲဒါမမှတ်နိုင်တော့เนาะဒါကြောင့်မလို့ဥပေက္ခဝေဒနာကိုမှတ်နိုင်ဖို့ဆိုတာတော်ယုံတမာတိနဲ့တော့မမှတ်နိုင်ဘူးเนาะအဲဒီတော့ဥပေက္ခဝေဒနာကိုမှတ်နိုင်သွားပြီအလေလက်ဝေဒနာကိုမှတ်နိုင်သွားပြီသို့မဟုတ်မဆိုးပါဘူးဆိုတဲ့ဝေဒနာကိုမှတ်နိုင်သွားပြီဆိုရင်အဲ့ဒါကိုယ့်ရဲ့တမာတိကတော်တော်လေးကိုအဆင့်မြင့်လာပြီတော်တော်လေးကိုကောင်းလာပြီလို့ကိုယ့်ကိုယ်ကိုတွက်လိုက်ပါလားဒီတော့အခုမရှုွက်အဆက်တစ်မျိုးတည်းကဝေဒနာကိုကာလသုံးပါးနဲ့ပိုင်းခြားပြီးတော့အမှတ်ပုံမှတ်နည်းကိုပြောပြမယ်မြတ်စွာဘုရားကဒီဝေဒနာခန္ဓာအကြောင်းကိုပြောတဲ့အခါမှာဒီဝေဒနာကိုအတိတ်အနာဂတ်ပစ္စုပ္ပန်ကာလသုံးမျိုးနဲ့အမှတ်ရမယ်အဲဒီလိုပြောလိုက်တယ်ဆိုတော့အဲ့ဒါကဆိုကြပါစို့မနှစ်က2023ခုနှစ်ကဝေဒနာဟာဒုက္ခပဲဖြစ်ဖြစ်ဒုက္ခပဲဖြစ်ဖြစ်ဥပေက္ခာပဲဖြစ်ဖြစ်အခု2024ခုနှစ်ကိုမရောက်ဘူးအခု2024ခုနှစ်ကဝေဒနာလည်းပဲနောက်2025ခုနှစ်ကိုမရောက်ဆိုတော့ဒါဝေဒနာကိုအဲ့လိုမျိုးဟိုနှစ်ကာလတမပြီးတော့လည်းပဲမှတ်နိုင်တယ်။နောက်အရင်ဘဝတုန်းကပေါ့အရင်ဘဝတုန်းကလူတွေမှအဲလိုတချို့တွေကတော့ဟိုယောဂခံစားပြီးတော့သိလာတယ်။နောက်အခုဒီဘဝမှာလူဖြစ်မယ်။ဆိုလို့ရှိရင်လည်းဒီဘဝလူလာဖြစ်ပြီဆိုရင်အရင်ဘဝတုန်းကသူဘလောက်ပဲခံစားခဲ့ရသူမမှတ်မိတော့ဘူးနော်။နောက်ဆုံးအမိပိုင်ထဲမှာတခါတည်းဟိုဆင်းရဲဝေဒနာမျိုးစုံအဲ့ဒုကျင်းချင်းကြကြနဲ့နေခဲ့ရမယ်။အဲ့ဒုလည်းပဲအမိပါတဲ့ကကျွတ်လာပြီ။အခုတိတတ်တဲ့အတိုင်းအတာကိုရောက်လာပြီဆိုရော။အမိပါတဲ့မှာဘယ်လိုခံစားခဲ့ရလဲဆိုတာအဲ့ဒုမသိတော့။ဒါ
ဒါကြောင့်လို့အမိဘထဲမှာခံစားခဲ့ရတဲ့ဝေဒနာသည်အခုအပြင်ကိုရောက်ပြီးသိပြီးသိတတ်တဲ့အရွယ်ကိုရောက်ပြီဆိုရင်အဲ့ဒါအပြင်ကိုရောက်လာပြီလဲဆိုရင်ဝေဒနာတွေကိုသူမသိတော့နော်ဆိုတော့ဒါကြောင့်လို့ဒီဝေဒနာကိုအတိတ်တုန်းကဖြစ်ခဲ့တဲ့ဝေဒနာသည်ယခုပြစ္ဆုတ်ပံကာလကိုမရောက်ဘူးယခုပြစ္ဆုတ်ပံကာလကိုမှရှိနေတဲ့ဝေဒနာတွေအားလည်းပဲအနာဂတ်ကာလတွေမရောက်ဘူးဝေဒနာတွေကိုဒီလိုမှတ်လိုက်ပြီဆိုလို့ရှိရင်ပျောက်ပျောက်သွားတယ်စောတုန်းကပြောသလိုပဲဒီနာတဲ့ဝေဒနာတွေညောင်းတဲ့ဝေဒနာတွေပူတဲ့ဝေဒနာတွေနော်အစောပိုင်းတုန်းက2နာရီလောက်တုန်းကဖြစ်တယ်ဆိုရင်အခု3နာရီကျော်လို့4နာရီထိုးလာတဲ့အပိုင်းကိုရောက်တဲ့အခါမှာအဲ့ဒီဝေဒနာတွေပျောက်သွားပြီ။ဘာဖြစ်လို့လဲဆိုရင်စောတုန်းကဟိုအနားယူလိုက်တာဟုတ်။အနားယူလိုက်တော့ဒီ2နာရီတုန်းကဝေဒနာတွေဟာ3နာရီကိုမရောက်ဘူး။3နာရီတုန်းကဝေဒနာတွေဟာလည်းအခု4နာရီကိုမရောက်ဘူး။ဒီလိုဟိုဘဝအကန့်အသတ်အချိန်အကန့်အသတ်နဲ့ဒီအတိတ်အနာဂတ်ပစ္စုပ္ပန်3မျိုးကိုမှတ်နိုင်တယ်။လက်တွေ့ကြာကြာပြောမယ်ဆိုလို့ရှိရင်တော့အခုလက်ရှိဝေဒနာကိုကိုကမှတ်မယ်ဆိုလို့ရှိရင်လက်ရှိမှာညောင်းတယ်ဆိုရင်ညောင်းတယ်ပူတယ်ဆိုရင်လည်းပူတယ်ပေါ့လေ။ရားတယ်ဆိုရင်လည်းရားတယ်ပေါ့။အဲ့ဒီလက်ရှိဝေဒနာလေးကိုမှတ်ဖို့ပါပဲ။ဒါတော့ဟိုရူပခန္ဓာတုံးကပြောခဲ့သလိုပေါ့ဒီကာလ3မျိုးရှိတဲ့အထက်မှာအတိတ်ကိုဘယ်လိုမှတ်မလဲအတိတ်ကိုမှတ်ရမှာလားအနာဂတ်ကိုမှတ်ရမှာလားပစ္စုပန်ကိုမှတ်ရမှာလားဒီပစ္စုပန်မှာဖြစ်တဲ့ဝေဒနာကိုမှတ်နိုင်မှတ်ဖို့ကတော့အဓိကလိုရင်းပေါ့လေကျန်တာတွေကတော့ဟိုအနုမာနာလို့ခေါ်တယ်မှန်းစပြီးတော့ဟိုမှတ်နိုင်မှတ်နိုင်ပါလိမ့်မယ်ဆိုတော့ဒါကကာလ3မှာနီးနဲ့ဝေဒနာကိုမှတ်တာဗျ Now is that a behavior ကိုရင်းကိုပြင်ပြီးတော့ကိုရင်းကိုပြင်ကိုခန္ဓာကိုအတွင်းမှာအပူအေးဆိုတာရှိတယ် Now ဒီခန္ဓာကိုရဲ့ပြင်ပမှာလည်းပဲအပူအေးဆိုတာရှိတယ်ပြီးတော့ခန္ဓာကိုရဲ့ကိုယ်တွင်အပူအေးဆိုတာကိုအခြေခံပြီးတော့ခံစားမှုပေါ်လာတယ်เนาะเนาะခန္ဓာကိုယ်ထဲမှာငြိမ်သီးစားလိုက်လို့ပူတယ်ပဲဆိုကြပါလို့အဲအဲ့ဒီကမှာပူတယ်ဆိုတော့အဲ့ဒါဒီငြိမ်သီးစားလိုက်လို့ပူတယ်ဆိုတာမျိုးဒီအဲကိုယ်တွင်အစ္ဆဒပူတယ်ဆိုတဲ့ဝေဒနာပေါ့ဆိုတော့အဲ့ဒီပူတယ်ဆိုတဲ့ဝေဒနာကအပြင်ကိုရောက်ဝင်သွားဘူးခန္ဓာကိုယ်ထဲမှာပဲပူနေတာဆိုတော့အဲ့ဒါခန္ဓာကိုယ်ထဲမှာပူတယ်ဆိုရင်ပူတယ်လို့မှတ်ရမယ်နောက်တစ်ခါယာတိဥတုပြင်းလို့အပူလိုင်းတွေဘာတွေရောက်လို့အဲ့လိုမျိုးပူတယ်ဆိုလို့ရှိရင်ဒါအပြင်ဘက်ကလာတဲ့ဟိုပူတယ်ဆိုတဲ့ဝေဒနာပေါ့ဆိုတော့အဲ့ဒီပူတယ်ဆိုတဲ့ဝေဒနာကလည်းပဲအတွင်းတွေထဲတည်းမရောက်ဘူးဒီတော့ခန္ဓာကိုယ်ထဲမှာအစာအသောက်ကြောင့်အနေစေဝါကြောင့်ပူတယ်ဆိုရင်လည်းပဲအဲ့ဒါကိုကိုယ်ထဲမှာပူတယ်ပူတယ်လို့မှတ်ရမယ်။နောက်ပြင်ပကယာတိဥဒုကြောင့်မီးကြောင့်အဲ့လိုမျိုးပူတယ်ဆိုလို့ရှိရင်လည်းပဲအဲ့ဒါကိုပြင်ပအပူကိုလည်းပဲပူတယ်ပူတယ်လို့ဟိုမှတ်ရမယ်။နောက်တော့ဒူးနာတယ်ခါးနာတယ်။ဒူးနာလို့ဒူးနာလို့ရှိရင်လည်းနာတယ်ခါးနာလို့ရှိရင်လည်းပဲနာတယ်ဆိုတော့အဲ့ဒီအချိန်ကမှာကိုသားသမီးလိမ္မာဘုံတွေကိုအတွေ့ရောက်ပြီးတော့ဝမ်းသာတယ်ဆိုတော့ကဟိုဒူးနာတာခန္ဓာကိုယ်အတွင်းပိုင်းမှာเนาะခါနာတာလည်းပဲခန္ဓာကိုယ်အတွင်းပိုင်းမှာပဲဆိုတော့ပြီးတော့မှကိုသားသမီးအကြောင်းကိုဟာငါသားလေးကလိမ္မာတယ်ငါသမီးလေးကလိမ္မာတယ်တော်တယ်ဆိုတော့အဲ့ဒီငါသားတို့ငါသမီးလေးတို့ဆိုတော့အဲ့ဒါကအပြင်ပါပဲဒီတော့စောတုံးကခါနာလို့ဒူးနာလို့နာကျင်တဲ့ကိုရင်းဝေဒနာကလည်းပဲเนาะအပြင်ကိုရောက်မသွားဘူးအတွင်းမှာဖြစ်တဲ့ဝေဒနာကအတွင်းမှာ
မှတ်လိုက်တာနဲ့ပဲပေါ်လာတယ်ပြီးလို့ရှိရင်ရောက်သွားတယ်တနည်းအားဖြင့်ချုပ်သွားတယ်ပေါ့လေသောတော့ကကိုသားသမီးလိန်မာဘုံတိဘုံတွေကိုဝမ်းသာတယ်ကြည်ညူးတယ်ဆိုတော့အဲ့ဒါကအပြင်ဘက်ကလာတဲ့ဝေဒနာပဲဆိုတော့အဲ့ဒီဝေဒနာကလည်းပဲဒီဝေဒနာကိုဝမ်းသာတယ်ကြည်ညူးတယ်လို့မှတ်လိုက်တယ်ဒါအဲ့ဒီအပြင်ဘက်ကဝေဒနာကလည်းပဲအတွင်းထဲထိရောက်မလာဘူးဒါဟိုအတွင်းနဲ့အပြင်မှတ်ဖို့ပါပဲဒီတော့ဒုနာခန္ဓာနာကအတွင်းဝေဒနာဟိုသာသမီတွေအကြောင်းကောင်းရင်လည်းကောင်းတဲ့အကြောင်းပေါ့လေမကောင်းရင်လည်းမကောင်းတဲ့အကြောင်းပေါ့လေဆိုတော့အဲ့ဒါတွေကလည်းအပြင်ပေါ့ဒီတော့အတွင်းကဝေဒနာကအပြင်ကိုမရောက်ဘူးအပြင်ကဝေဒနာကလည်းပဲအတွင်းကိုမရောက်ဘူးဒီတော့အတွင်းကဝေဒနာကိုလည်းပဲမှတ်ပါနောက်တော့ကအပြင်ကဝေဒနာတွေကိုလည်းပဲဘာဝေဒနာဖြစ်ဖြစ်မှတ်ပါဆိုလို့ရှိရင်ဒါကိုရင်းကိုကဝေဒနာကိုမှတ်ပုံပဲဖြစ်ပါတယ်နောက်ပြီးတော့ဝေဒနာအကျဉ်းအနုအောလာရိကဒုက္ခမှာပေါ့ကြမ်းတမ်းတဲ့နာကျင်မှုကြမ်းတမ်းတဲ့နာကျင်မှုဆိုရင်ဥမာအိမ်ပေါ်ကပြုတ်ကြတယ်ပဲဆိုကြပါဘူးမတော်တဆဓာတ်နဲ့ဖိုးမိသွားတယ်ဆိုတော့အဲ့ဒါကကြမ်းတမ်းတဲ့နာကျင်မှုပဲနောက်တိမ်မွေးတဲ့နာကျင်မှုတိမ်မွေးတဲ့နာကျင်မှုဆိုတာဥမာလက်တွေကိုခောက်ထားလို့ဒါမှမဟုတ်ညှပ်အိပ်တဲ့အခါမှာလက်ကိုခေါင်းပြီးတော့အိပ်လိုက်တဲ့အတွက်ကြောင့်မလို့လက်တွေကသွေးမလျှောက်လို့ကျင်းတယ်ဒါတွေကစောတော့ကပြောသလိုဟိုဓာတ်ထိတဲ့ဝေဒနာနဲ့ဆိုင်ရင်သူကတိမ်မွေးတဲ့နာကျင်မှုပဲဒီတော့ဒီခန္ဓာကိုယ်မှာလည်းပဲခံစားမှုဟာကြမ်းတမ်းတဲ့ခံစားမှုအနုညံတဲ့ခံစားမှုအဲ့လိုရှိတယ်အဲ့တော့ကြမ်းတမ်းတဲ့ခံစားမှုကလည်းပဲအနုညံတဲ့အနုမဖြစ်ဘူးအနုဝေဒနာမဖြစ်ဘူးအနုဝေဒနာကလည်းပဲအကြမ်းမဖြစ်ဘူးဒီတော့ဝေဒနာတွေဟာဟိုဒီအကြောင်းကိုစပြီးတော့ပြောခါစားတော့ကားလို့ပဲဟိုလှိုင်းနေလို့ပဲဟိုတလှိုင်းပြီးတလှိုင်းအဝေဒနာလှိုင်းတွေကဟိုရောက်လာတယ်ဒီကန်းကိုရောက်လာတယ်ပြတ်သွားတယ်အဲနောက်လှိုင်းအစ်တွေကရောက်လာတယ်အဲလိုမျိုးဖြစ်နေတာအဲ့ခါမှာတခါတခါမှာဟိုမိုးလေဝသအခြေအနေကြောင့်လှိုင်းလုံးကြီးတွေကကြီးတယ်ပြင်းထန်တယ်အဲအရာတွေဒီလှိုင်းကျန်းပေါ့လေခုနေ့ကျစွာပဲခန္ဓာကိုယ်မှာလည်းပဲဒီတန်ဆိတ်ဥဒုအာဟာရအခြေအနေကြောင့်တခါတခါမှာဟိုဝေဒနာတွေကကျန်းတယ်တခါတခါမှာလည်းပဲကံစိတ်ဥဒုအခြေအနေကြောင့်ကျန်းမာတယ်အဲ့ဒီခါမှာလည်းပဲဝေဒနာကရှိတာပဲသို့သော်လည်းပဲအဲ့ဒီဝေဒနာတွေကအနုပေါ့လေဒီတော့ကြမ်းတမ်းတဲ့ဝေဒနာဟာလည်းပဲနှူးညံ့တဲ့ဝေဒနာမဖြစ်ဘူးနှူးညံ့တဲ့ဝေဒနာဟာလည်းပဲကြမ်းတမ်းတဲ့ဝေဒနာမဖြစ်ဘူးသူအပိုင်းနဲ့သူပဲသူအကန့်နဲ့သူပဲဆိုတော့ဝေဒနာသည်ကြမ်းတမ်းတဲ့ဝေဒနာပဲဖြစ်ဖြစ်နှူးညံ့တဲ့ဝေဒနာပဲဖြစ်ဖြစ်ခန္ဓာကိုယ်မှာပေါ်လာတယ်ပြီးလို့ရှိရင်ပျောက်သွားတယ်တနည်းအားဖြင့်ပြောရင်ပေါ်လာတဲ့ဝေဒနာကပေါင်းသွားပြီးတော့နောက်တဲ့ဝေဒနာအသည့်တွေကပေါ်လာတယ်ပြီးတော့အဲ့ဒီလိုကြမ်းတဲ့ဝေဒနာပဲဖြစ်ဖြစ်နှူးညံ့တဲ့ဝေဒနာပဲဖြစ်ဖြစ်ဘယ်ဝေဒနာကိုမဆိုမှတ်နိုင်အောင်ကြိုးစားရမယ်မဟာတတိပဒံသုတ်တံဏိဒံထဲမှာပါတယ်လို့ကြားကြိုက်တဲ့ဝေဒနာပဲဖြစ်ဖြစ်เนาะကိုကြောက်တုံးတဲ့ကိုပေါင်ရိုးကိုချိုးလိုက်တဲ့အတွက်ကြောင့်မလို့ဖြစ်ပေါ်လာတဲ့နာကျင်မှုပဲဖြစ်ဖြစ်ဒါတွေကိုမှတ်နိုင်ရမယ်เนาะဒီတော့ဒီသုတ်တန်ရဲ့အကျဉ်းအနုဝေဒနာကိုလည်းပဲမှတ်ရမယ်ဆိုတာကခန္ဓာကိုယ်မှာကြမ်းတမ်းတဲ့ဝေဒနာပဲဖြစ်ဖြစ်နှူးညံ့တဲ့ဝေဒနာပဲဖြစ်ဖြစ်မှတ်နိုင်အောင်ကြိုးစားရမယ်နောက်တစ်ခါအယုတ်အညံ့ဝေဒနာအကောင်းအမြတ်ဝေဒနာရှင်မယဝေဒနာကအယုတ်အညံ့လို့ရှိလားရှင်မယဝေဒနာဆိုတာအကောင်းအမြတ်လို့ရှိလား
ရှိတာပေါ့နာကျင်တယ်ခံစားရခက်တယ်ကိုကဒီဝေဒနာတွေကိုဝေဒနာတွေခန္ဓာကိုယ်ရဲ့ရောက်လာတာမကြိုက်ဘူးဆိုရင်ဒီဝေဒနာတွေကအယုတ်အညံ့ပေါ့ဟောတခါကိုယ်ခန္ဓာကိုယ်ထဲမှာဒီဝေဒနာတွေရောက်လာတာကိုကိုကသဘောကျတယ်အာခံစားလို့ကောင်းလိုက်တာအန္တမျိုးတွေခဏခဏခံစားခြင်းနဲ့ဆိုရင်အဲ့ဒီဝေဒနာကအကောင်းအမြတ်ပေါ့ဒီတော့ဟိုကိုလိုချင်တဲ့ကိုကြိုက်တဲ့ဝေဒနာပဲဖြစ်ဖြစ်ကိုမကြိုက်တဲ့ဝေဒနာပဲဖြစ်ဖြစ်အဲ့ဒီဝေဒနာတွေကိုလည်းပဲဟိုမှတ်နိုင်အောင်ကြိုးစားရမယ်မြတ်စွာဘုရားအဲ့လိုပြော Now away any ဝေဒနာ away any ဝေဒနာဆိုတာကတော့တခါတခါမှာကိုကဒီအမေရိကန်နိုင်ငံမှာနေတယ်ပဲဆိုကြပါစို့အမေရိကန်မှာနိုင်ငံမှာနေတယ်ဆိုရင်မဲ့လို့ကိုယ့်ရဲ့မိဘဆွေမျိုးသားချင်းတွေမြန်မာနိုင်ငံမှာကြံနေတယ်မိဘဆွေမျိုးသားချင်းတွေမြန်မာနိုင်ငံမှာမရှိဘူးဆိုရင်တော့မှကိုနဲ့ကိုနိုင်ငံကလူတွေဟာကို့အတွက်ချစ်စရာခင်စရာတန်ရောစင်ဖြစ်စရာလူတွေပဲဒီတော့ဒီကို့နိုင်ငံကလူတွေအစင်းရဲ့ဒုက္ခရောက်ကြတယ်ဆိုလို့ရှိရင်လည်းပဲကို့မှာဒေါမနတဝေဒနာတွေပေါ်တယ်ဒုက္ခဝေဒနာတွေပေါ်တယ်ဆိုလို့ရှိရင်အဲ့ဒီမြန်မာနိုင်ငံကပေါ်လာတဲ့အာယုန်တွေကအဝေးကအာယုန်ပဲအဲ့ဒီအဝေးကအာယုန်တွေကိုလည်းပဲဝေဒနာအနေနဲ့ပေါ်လာပြီဆိုလို့ရှိရင်အဲ့ဒီဝေဒနာတွေကိုမှတ်နိုင်အောင်ကြိုးစားရမယ်သို့သော်အဲ့ဒီမှတ်လိုက်လို့မှတ်လိုက်လို့လည်းပဲအဲ့ဒီမြန်မာနိုင်ငံကဝေဒနာတွေဟာကိုယ့်စီကိုနော်အနီးအာယုံအဖြစ်နဲ့ရောက်လာတာမျိုးမဟုတ်ဘူး။ဒါကဟိုစကားအနေနဲ့ပြောလို့ရှိရင်ဟိုမြန်မာနိုင်ငံကလူတွေအတွက်ခံစားတဲ့ဝေဒနာအဝေးအာယုံဝေဒနာပဲ။အခုအမေရိကန်နိုင်ငံမှာကိုယ့်ပတ်ဝန်းကျင်မှာကိုယ့်လက်လန်းမီလို့ရတဲ့နေရာမှာလူတွေကစီးပွားရေးဆင်ပြေကြတယ်၊ကျန်းကျန်းမာမာရှိကြတယ်၊တင်းတင်းမြတ်မြတ်ရှိကြတယ်ဆိုလို့ရှိရင်လည်းပဲကို့မှာဒုက္ခဝေဒနာတွေသောမနတဝေဒနာတွေပေါ်မှာပဲဒီတော့အဲ့ဒီအနီးအနားကဝေဒနာတွေကလည်းပဲအိုးမြန်မာနိုင်ငံလိုအဝေးစီကိုရောက်မသွားဘူးဆိုလိုတာကတော့ဒီအဝေးအာယုံပဲဖြစ်ဖြစ်အနီးအာယုံပဲဖြစ်ဖြစ်အဲ့ဒီဝေဒနာတွေကိုပေါ်လာတဲ့ဝေဒနာတွေကိုမှတ်နိုင်အောင်ကြိုးစားရမယ်ဆိုတော့အခုဒီရှုွက်17မျိုးမှာပြောထားတဲ့အတိုင်းဒီဝေဒနာတွေကိုမှတ်လိုက်တဲ့အခါမှာဝေဒနာနုပသနာနီးနဲ့မှတ်လိုက်တဲ့အခါမှာဒီခန္ဓာကိုယ်မှာခံစားတတ်တယ်ဆိုတော့အတ္တကောင်မရှိဘူးเนาะခံစားမှုပါလဲပဲငါမဟုတ်ဘူးเนาะငါအတ္တမဟုတ်ဘူးလို့ဟောမြင်လာပါလိမ့်မယ်အဲဒီလိုမျိုးမြတ်စွာဘုရားကပြောပါတယ်ဒီတော့ဒါပြီးလို့ရှိရင်နောက်စောတော့က screen share လေးကိုပြန်သွားလိုက်မယ်ဒီတော့တတိပဋ္ဌာန်နီးနဲ့ဒီခန္ဓာ၅မျိုးကိုမှတ်ပါများလာပြီတနည်းအားဖြင့်ပြောမယ်ဆိုရင်နော်အနုပသနာလောက်တာများလာလို့ရှိရင်အနုပသနာဆိုတာကကာယအနုပသနာဝေဒနာအနုပသနာစိတ်ဓာတ်အနုပသနာဓမ္မာနုပသနာအဲတော့ဟိုအဖျားဆုပြီးတော့ပြောလိုက်မယ်အနုပသနာလောက်တာများလာပြီဆိုလို့ရှိရင်နော်ဝိပသနာဖြစ်လာတယ်ဒီတော့ဝိပဿနာဆိုတာဘာလဲဆိုရင်အနိစ္စလို့မြင်လာတယ်ဒုက္ခလို့မြင်လာတယ်ကိုယ်သဘောကိုယ်ဆန္ဒအတိုင်းမဟုတ်ဘူးလို့မြင်လာတယ်ဆိုတော့အဲ့ဒါဝိပဿနာပဲဒီတော့အနုပဿနာလောက်တာများလာပြီဆိုလို့ရှိရင်
ဝိပဿနာဉာဏ်ပေါ်လာတယ်ပြီးတော့အဲ့ဒါအနုပဿနာလုတ်သက်ကြဝိပဿနာဉာဏ်ပေါ်သည်လို့အတူချုပ်လေးနဲ့မှတ်ဖို့ပါပဲဒီတော့ကအခုတူတူကိုကိုဝိပဿနာတရားအားထုတ်ကြတယ်ဒီတော့ဝိပဿနာဆိုတာဘာလဲဆိုရင်အနိစ္စလို့သိတယ်အခုဝေဒနာနဲ့ပတ်သက်ပြီဆိုရင်ဒီဝေဒနာတွေကကောင်းတာပဲဖြစ်ဖြစ်မကောင်းတာပဲဖြစ်ဖြစ်အလေအလတ်ပဲဖြစ်ဖြစ်မြဲမှာမမြဲပဲပေါ်လာတယ်ပျောက်သွားတယ်မမြဲဘူးအနိစ္စအဲ့တော့ပေါ်လာတယ်မမြဲဘူးဆိုတာကအစိုးကတဲ့ကူကမမြဲဘူးဆိုတဲ့ကူကသူကဒုက္ခအစင်းရဲ့ပဲမြဲတယ်ဆိုလို့ရှိရင်တော့ဒုက္ခဖြစ်မှာပေါ့လေအခုမမြဲတဲ့သဘောဖြစ်တဲ့အတွက်ကြောင့်မလို့ဒုက္ခပဲနောက်ပြီးတော့အနတ္တဒီဝေဒနာတွေကသူပေါ်ခြင်းပေါ်လာတာပဲမပေါ်ခြင်းမပေါ်လာဘူးပဲနော်ကိုယ်သဘောကိုယ်အလိုတိုင်းမဖြစ်ဘူးဆိုတဲ့ဟာဒါအနတ္တပဲအဲဒါကြောင့်မလို့ဒီအနုပဿနာလောက်တာများတဲ့အတွက်ကြောင့်မလို့ဟောဝိပဿနာဉာဏ်နေဖြစ်တယ်မမြဲစင်ရယ်ဟောသဘောတရားပဲကိုယ်ဆန္ဒကိုယ်အလိုတိုင်းမဖြစ်ဘူးဆိုတဲ့အတိဉာဏ်မျိုးတွေဟိုမြင်လာပါတယ်တဲ့ဆိုတော့ဒီတစ်ခုဆောင်းအောင်ဖတ်လိုက်မယ်ပြီးတော့နောက်ဆုံးမှာဟိုသောတုံးကတတိပဋ္ဌံမဟုတ်ဒီအနတ္တလက္ခဏာတို့ပါဠိမှာပေါ့နော်တမ္မပညာယဓဋ္ဌပံတမ္မပညာယဓဋ္ဌပံကိုတဟဝိပဿနာယမဂ္ဂပညာယဓဋ္ဌပံဆိုတော့ဟိုအနတ္တလက္ခဏာသုတ်တံရဲ့ပါဠိကတမ္မပညာယဓဋ္ဌပံယထာဘူတံတမ္မပညာယဓဋ္ဌပံယထာဘူတံဟုတ်မှန်တဲ့အတိုင်းတနည်းအားဖြင့်ပြောရင်အမှန်အတိုင်းတမ္မပညာယဝိပဿနာဉာဏ်မဉဏ်ဖြင့်ဓဋ္ဌပံနားလည်အောင်သဘောပေါက်အောင်ရှုမှတ်အားထုတ်ရမည်ဆိုတဲ့ဟိုအဆုံးသက်စကားလုံးလေးတွေပါတာဒေထားမိလိမ့်မယ်အဲ့တော့အဲ့ဒီမှာယထာဘူတံတမ္မပညာယဓဋ္ဌပံဆိုတာပါလေအဲ့ဒါဟိုတရထတိပဏိအဓိပဏိတိကာပြောတယ်တမ္မပညာယဓဋ္ဌပံဤတဟပညာယတဟဝိပဿနာယမဂ္ဂပညာယဓဋ္ဌပံတမ္မပညာယဓဋ္ဌပံဒီတမ္မပညာယဓဋ္ဌပံဟူသည်တဟဝိပဿနာယမဂ္ဂပညာယဝိပဿနာဉာဏ်မဉဏ်ဖြင့်ဝိပဿနာဉာဏ်မဉဏ်လက်ကင်ဖြင့်ဓဋ္ဌပံနားလည်သဘောပေါက်ရမည်စောတော့ငါပြောခဲ့သလိုပဲဟိုဒီခန္ဓာကိုယ်ကြီးကနေတံမမှာငါပိုင်မဟုတ်ဘူးဒီဝေဒနာကိုလည်းပဲငါပိုင်တာမျိုးမဟုတ်ဘူးเนาะငါသဘောတိုင်းဖြစ်တာငါဥစ္စာလည်းမဟုတ်ဘူးเนาะဟိုငါပိုင်လို့ရတာမျိုးလည်းမဟုတ်ဘူးဆိုတော့အဲ့ဒီလိုအမြင်မျိုးကိုတဲ့ဝိပဿနာဉာဏ် ਨੇ သိရမယ်ဒီတဲ့ပို့ပြီးတော့အသိမြင်တယ်ဆိုရင်မဉဏ် ਨੇ သိရမယ်အခုတရားနာလို့သိတယ်ဆိုတာဝိပဿနာဉာဏ်ထဲမှာမပါသေးဘူးမဉာဏ်ထဲမှာမပါသေးဘူးเนาะစာဖတ်လို့သိတယ်ဆိုတာမျိုးလည်းပဲဝိပဿနာဉာဏ်မဉာဏ်ထဲမှာမပါသေးဘူးအဲသူကဟိုပရိယတ္တိဉာဏ်အဆင့်လောက်ပဲရှိသေးတယ်เนาะဟောဒီမှာဝိပဿနာဉာဏ်နဲ့သိရမယ်ဆိုတာပฏิပတ်တ္တိဉာဏ်နဲ့သိရမယ်ကိုယ်တိုင်ကျင့်ပြီးတော့ဝိပဿနာဉာဏ်ရပြီးတော့မှဒါတွေသိရမယ်ဒီလိုမျိုးသိအောင်လုပ်ရမယ်နောက်မဉာဏ်ဝိပဿနာဉာဏ်အဆင့်ကနေပြီးတော့မဉာဏ်အဆင့်ကိုတိုးတက်အောင်လုပ်ပြီးတော့ဒီဉာဏ်အဆင့်နဲ့ဆိုတော့ကပြောသလိုဒီခံစားမှုတွေငါကိုယ်ပိုင်မဟုတ်ဘူးအတ္တလည်းမဟုတ်ဘူးဒီလိုမျိုးသိရမယ်လို့ပြောတာဒီတော့ဒီနေရာမှာဟိုခက်စစ်ဝါရာဆိုတာဝိပဿနာဆိုတာကိုရှင်းပြတယ်တေဘူမကယုံဉာဏ်တရားတို့ကိုအနိစ္စဒုက္ခအနတ္တဟုရှုထားသောဉာဏ်ပညာကိုဝိပဿနာဘာဝနာဟုခေါ်၏တေဘူမကဆိုတာတေဆိုတာ၃ဘုံမကဆိုတာဘုံဘုံ၃ခုပေါ့လေဒီ31ဘုံကိုအချင်းချုပ်လိုက်လို့ရှိရင်ကာမဘုံရူပဘုံအရူပဘုံလို့ခေါ်တယ်အဲ့ဒီကာမဘုံရူပဘုံအရူပဘုံမှာရှိတယ်ရုပ်တရား
နန္တရားတွေကိုအနိစ္စဒုက္ခအနတ္တအဲဒီလိုသိတတ်တဲ့ဉာဏ်ပညာမျိုးကိုဝိပဿနာဘာဝနာလို့ခေါ်တယ်တရားကိုမှာတရားကိုဆိုတာကတော့လိုရင်းကောက်တာပေါ့လေတရားကိုမှာမဟာကုသိုလ်မဟာကရိယာ၌ရှင်သောဉာဏ်ဒီဤဝိပဿနာကိုအားထုတ်လျင်မက်ဖို့ကိုရနိုင်၏ဝိပဿနာကိုအားထုတ်မှမဉ္ဇဉ်ပုံညာကိုရနိုင်တယ်မဉ္ဇဉ်ပုံညာရပြီဆိုတော့မှနိဗ္ဗာန်ကိုရနိုင်တယ်ဒီလိုပြောတာပြီးတော့ဝိပဿနာအားမထုတ်ဘဲနဲ့တမထကိုအားထုတ်ပြီးတော့မဉ္ဇဉ်ပုံညာရနိုင်တယ်ဆိုရင်အဲ့ဒါကဟိုဗြဟ္မဇာလသုတ်တံမှာပြောတဲ့ဒါဟိုဒိဋ္ဌဓမ္မနိဗ္ဗာန်ဝါဒတွေကိုဝင်သွားလိမ့်မယ်နော်ဒါကြောင့်မလို့မဉ္ဇဉ်ပုံညာကိုရကျင်တယ်ဆိုရင်ဝိပဿနာအားထုတ်ရတယ်ဒါအခြေပြုသင်္ကြန်မှာရေးတဲ့အရေးအသားတစ်ခုနောက်ပြီးတော့မှမဉ္ဇဉ်လေးပါးကိုရလျင်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သည်သောတာပန်သက္ကရာဂံသောတာပတ္တိမဉ္ဇဉ်သက္ကရာဂามိမဉ္ဇဉ်အနာဂามိမဉ္ဇဉ်အရဟတမဉ္ဇဉ်ဒါကမဉ္ဇဉ်၄ခုပေါ့မဉ္ဇဉ်၄ခုကိုရလျင်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သည်မျက်မှောက်ပြုဆိုဒီမှာဓာယိုက်မျက်စီဖြင့်မြင်ရတကယ်သူသိမြင်ခြင်းဒီဒီတော့ခုနိဗ္ဗာန်ကိုဟိုမျက်မှောက်ပြုတယ်ဆိုတာနိဗ္ဗာန်ကိုဒီမဉ္ဇဉ်၄ခုနဲ့ပါမြင်နိုင်တယ်အဝိပဿနာဉာဏ်နဲ့လည်းပဲမမြင်နိုင်သေးဘူးတာမန်ဟိုသူ့လိုကိုယ်လိုဉာဏ်မျိုးနဲ့လည်းပဲမမြင်နိုင်သေးဘူးမဉ္ဇဉ်ကိုမရခင်ကာမဝဆရဉာဏ်ဖြင့်ကဓာယိုက်မမြင်အခုတရားအားထုတ်ကြတဲ့ယောဂီတွေဆိုလို့ရှိရင်ဒါကာမဝဆရဉာဏ်လို့ခေါ်တယ်အဲ့ဒီဉာဏ်နဲ့နိဗ္ဗာန်ကိုဓာယိုက်မမြင်ဘူးမှန်းဆ၍သာသိနိုင်၏ဒီတော့ထိုနိဗ္ဗာန်သည်မက်ဖို့တရားတို့၏အာယုံပေသည်ဒီတော့နိဗ္ဗာန်ဆိုတာဘယ်စိတ်နဲ့မှအာယုံပြုလို့ရလဲဆိုရင်မက်စိတ်နဲ့မှာအာယုံပြုလို့ရတယ်အခုဟိုတရားအားထုတ်ကြတယ်ဆိုလို့ရှိရင်လည်းဝိပဿနာဉာဏ်နဲ့ရမယ်အဲဒီဝိပဿနာဉာဏ်နဲ့လည်းပဲဒီနိဗ္ဗာန်ကိုအာယုံပြုလို့မရသေးဘူးမှန်းဆလို့ပဲရနိုင်သေးတယ်ပြီးတော့တာမန်တရားဝိပဿနာတရားအားမထုတ်ဘဲနဲ့နိဗ္ဗာန်ဆိုတာဘယ်ကဲသူညာကဲသူဆိုတာကတော့အဲ့ဒါကတော့ဟိုမှန်းဆတဲ့မှန်းဆပြီးတော့တည်တဲ့အထက်မှာပါတာပေါ့လေ။เนาะဒါကြောင့်မလို့ဟိုနိဗ္ဗာန်ကိုဘယ်ဉာဏ်ရမှသိနိုင်လဲဆိုရင်မဉ္ဇဉ်၄မျိုးရမှသိနိုင်ပါတယ်။ဆိုတော့ကဒါဒီနေ့ဒီအနတ္တလက္ခဏာသုတ်တံထဲမှာဝေဒနာခန္ဓာနဲ့ပတ်သက်ပြီးတော့ရှုွက်17မျိုးကိုပါဠိရောဟိုသိတင်သိထိုက်တဲ့အဓိပ္ပာယ်များကိုရောအကုံအစင်ရှင်းပြခြင်းပဲဖြစ်ပါတယ်။နောက်တစ်ပတ်မှာတော့ဒီဝေဒနာပြီးတော့သင်္ညတ်ခန္ဓာအကြောင်းအချိန်ရမယ်ဆိုရင်သင်္ခါရခန္ဓာအကြောင်းအချိန်ရမယ်ဆိုရင်ဝိညာဉ်ခန္ဓာအကြောင်းရှုွက်17မျိုးနဲ့မှတ်ပုံမှန်နည်းတွေကိုဆက်ပြီးတော့လေ့လာကြပါမယ်။ဒီနေ့ဓမ္မကထာဒေသနာကတော့သင်္ဍန်းအချိန်ကတော့ဒီမျှပဲဖြစ်ပါတယ်။အားလုံးဝေဒနာခန္ဓာကိုဝေဒနာဥပါဒနာခန္ဓာကိုဝေဒနာနုပတနာဉာဏ်ဖြင့်ဝေဒနာနုပတနာဖြင့်ရှုမှတ်ပြီးတကားလံဝိပဿနာဉာဏ်များအစဉ်စဉ်တိုးတက်နိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓု